င်းရေးပေးတဲ့ဆိုပေးတဲ့အကူတော့သူနာမည်လေးတော့ထုတ်ပြောလို့မရဘူးပြောလို့လဲဆိုတော့သူ့ရဲ့လုံခြုံရေးရှိတယ်ဗျသူကပြည်သူတွေကနေပြီးတော့ပြည်သူတယောက်ဖြစ်နေတဲ့အတွက်ကြောင့်ပြည်သူတွေကလည်းရေးပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့နာမည်လေးတော့ထုတ်ပြောလို့မရဘူးပြသူရေးပေးထားသူရေးပေးထားတော့ဟောကျွန်တော်ကကိုကြီးတောင်းလိုက်တာတော့ခုနှစ်ရက်လောက်တော့ကြာတယ်ဗျသူခုနှစ်ရက်လောက်လေးရေးပေးထားတယ်ဗျကျွန်တော်ငစုံမျိုးနဲ့ပါကားဝါအတွက်ဒီကမ်ပိန်းလေးလုပ်တဲ့ချိန်မှာသုံးပြုအတွက်သူကိုယ်တိုင်ရေးပေးထားတဲ့တချင်းလေးပါဗျအဲဒီတချင်းလေးရေးပေးရတာလဲပါကားဝါအတွက်ရေးပေးရတာလဲကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ငစုံရဲ့စီရေးမှာလဲပကပါဘရမဟုံးဖြစ်တဲ့အတွက်ကြောင့်ပကပါစီရှင်ပြင်ရတဲ့အတွက်ကြောင့်လုံဒီပကပါရဲဘော်လေးအတွက်ရည်ရွယ်ပြီးတော့သူကိုယ်တိုင်ရည်စပ်ပေးရတာပချေမောပြင်မဲစကွေးကိုရှင်ပြင်မဲတိုင်ပြည်ကြောင့်ပြေးကြအောင်စကွေးရင်အနာလိမ့်သွားနေပန်းစုံဆောင်ရန်ကြောက်တဲ့ခွင့်ပြူတွေတည်တာပေါ့ကွယ်ငန်းဆုံးပြည်သူချစ်တော်ငန်းဆုံးပကပအဖွဲတွေNa